อารมณ์ไม่มีหรอกเปียจนเราลุงเหงเร่บะดาบาเจ็บปวดด้วยนี่สิเหมี่ยวเปียเนี่ยมาเร่ขึ้นไปเนาะทีนี้มาบาจังปิบาจินเลยซอจนเราดิมะเนี่ยจ่ารอจนเราเฉิงซวยเอาเปลี่ยนไปตงตะปูปะเนาะนี้แลนี่เปียวๆๆไปแกเร่ทีนี้มาจ่าจนแทบเปียวไปอาจินอาบาเลยซอเฉิงซวยได้เลี้ยงโอ้บลูนี้แลนี่เดเผาะลุจักมะเลยซวยเจ้าอย่างเนี่ยจนปะทะปิบาไปแกเร่ทีเด้จนเราเฉิงซวยอ่ะจนเราตะเก้บัวมาพยายามพิจารณาเปลี่ยนเนี่ยบ่เนาะเ
ပြောရရင်ဘာဖြစ်ဖြစ်ဒီ9မိနစ်ပဲစလုပ်မယ်ဆိုပြီးစိတ်ပြီးထားလိုက်ပေါ့နော်အဲ့နီးလန်းလေးကတကယ်ကိုအသုံးဝင်တယ်ပေါ့နော်ကျွန်တော်စီတစ်ခုစားဖက်တယ်9မိနစ်ပဲဖက်ပဲဆိုပြီးဖက်လိုက်တာ9မိနစ်လည်းကြာရင်ကြာသွားမိနစ်20လည်းကြာရင်ကြာသွားတယ်လူမျိုးပေါ့နော်ပြောရရင်ဘာဖြစ်ဆိုဘာပဲဖြစ်ဖြစ်9မိနစ်ကနေစလုပ်ပါလို့ကျွန်တော်ပြောခြင်းတယ်ပေါ့နော်ဥမာကိုကဒီတစ်ခုလေ့လာမယ်9မိနစ်ပဲလေ့လာဘာတက်ပြီးပိုမလေ့လာလဲအဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့ဒီအဟုန်ရသွားတာပေါ့နော်ကျွန်တော်ရဲ့ငြင်းက physical ဟို physical ဖြစ်တယ် physical မှာတည်ဦးပဲပေါ့နော်ကျွန်တော်တွေကဒီ moment တက်တစ်ခုရသွားပါကျွန်တော်တွေကဒီစပြီးထွက်လိုက်တယ်ကျွန်တော်တို့ဒါမဲ့စဖို့အတွက်တော့နည်းနည်းလေးခက်တယ်အဲ့ဒီအချိန်ကြောင့်ဘာလဲဆိုတော့ကျွန်တော်တွေဒီ own down ကို twist လုပ်လိုက်တဲ့ပုံစံမျိုးပေါ့ဒီ5 minute တူကကြောက်ဟုတ်တယ်မစလိုက်9 minute ပဲစလိုက်ပြီအဲဟို9 minute ပဲစလိုက်ပြီတော့သူအရှိန်ဟုန်ရပြီ motivation တစ်ခုရပြီဆက်ပြီးလှုပ်သွားဖြစ်တာမျိုးဒါမျိုးကြောက် 5 minute rule လို့ခေါ်တယ်ကျွန်တော်တွေကစောင့်ဖက်မယ်9 minute ပဲဖက်အဲ့ဒီအချိန်ကဘာလဲဆိုတော့15 minute လည်းဖြည့်သွားနိုင်တယ်ဥပမာ၄ minute လောက်ဝင်9 minute ပဲလှုပ်ဒီထက်ပိုပြီးလည်းလှုပ်သွားနိုင်တယ်ရော့ပြီးတော့ဘယ်တော့မှမလှုပ်နိုင်ဘူးနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တွေဒီရုပ်ပြီးတော့လည်းလုတ်ဖြစ်တော့မှာမဟုတ်ဘူးဒီ5 minute 5 minute rule ကိုအသုံးလိုက်တဲ့အချိန်ညာလေသူကပါလဲဆိုတော့တစ်ခုခုစလုပ်တော့အတွက်ဒါကျွန်တော်တွေကတွန့်ဆုံနေဒါပေမဲ့စလုပ်ပြီးရင်နောက်ထပ်တစ်ခါထပ်လုပ်ဖို့ကဝင်မလေးတော့ဥပမာကိုကြောက်တဲ့အရာတစ်ခုကိုစလုပ်တဲ့အချိန်ညာရင်အရင် challenge ဖြစ်တယ်အရင်ခက်တယ်ဒါပေမဲ့လုတ်ကြည့်လိုက်တဲ့အချိန်ညာနောက်ကဟောငါဒါဘာမှမဟုတ်ပါလားဆိုတော့တည်သွားအချိန်ညာပိုပြီးလွယ်သွားကျွန်တော်တွေဘောက easy life ဖြစ်လာပေါ့နော်ဒါကြောင့်ဒီ5 minute rule လေးကိုစားပြီးတော့သုံးကြည့်ပါလို့ကျွန်တော်ပြောခြင်းတယ်နံပါတ်1တခြားကြောက်ပါရှိမယ်ဆိုတော့ timer လေးကိုကျွန်တော်သုံးပါနော်ကျွန်တော်ဆိုရင် timer အမြဲသုံးတယ်ပေါ့နော်ဒီနောက်မှာဘယ်ရောက်သွားလဲမသိဘူးတခုစားလုပ်တဲ့ချိန်တိုင်းကျွန်တော်ဘာလဲဆိုတော့ timer အမြဲပေးထားအခုမှကိုယ်ကိုယ်နဲ့ရေးကိုယ်နဲ့ရေးချိန်တိုင်းလဲ15 minute တွေကပြင်အောင်ရေးမယ်ဒီ timer သုံးတဲ့နီးလာတကယ်ကိုကောင်းတယ်ပေါ့နော်ဥမာကျွန်တော်တွေကဒီစာအုပ်ဖတ်တဲ့ချိန်တိုင်းလဲဒီ5 minute timer ပေးပေး meditation လုပ်တဲ့ချိန်တိုင်းလဲ timer ပေးအမြဲတမ်း timer နဲ့အလုပ်လုပ်တဲ့တူကဘာဖြစ်လာလဲဆိုတော့အချိန်အမြဲတမ်းတည်တည်ကြပ်ဖြစ်တယ် deadline ကိုလည်းအမြဲတမ်းကိုယ်ကပြီးနိုင်တယ်ပြီးနိုင်ဆိုဘာဖြစ်လဲဆိုတော့ကျွန်တော်တို့မှာဒီပါကစ္စတန် law လို့ခေါ်တယ်ပေါ့နော်ကျွန်တော်တွေကအဲပါကစ္စတန် law အကြောင်းဘာကိုပြောလဲဆိုတော့ကျွန်တော်တွေကလုံနိုင်တာထက်ကျွန်တော်တွေကဒီ swag အားကျွန်တော် limitless ပို့ပြီးဖြစ်တယ်ကျွန်တော်လုံနိုင်တာထက်အများနဲ့ပို့ပြီးတော့အများကြီးပို့လုံနိုင်နေရှိရယ်ကျွန်တော်တွေကဒီ energy ကလေအဲ့တော့ဘာလို့ဖြစ်လဲဆိုတော့ကျွန်တော်တွေဒီတခြားသူတွေထက်အများနဲ့ပို့လုံနိုင်တော့ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့အများနဲ့ကိုယ်ကို short တက်တာပေါ့နော်လူတွေကဘယ်လိုလဲဆိုတော့ငါလုံနိုင်မှာမဟုတ်ပါဘူးကွာအမှန်တကယ်မဟုတ်လူတွေမှာကျွန်တော်တကယ်လုံနိုင်နေဆိုတာရှိတယ်အဲ့လိုပဲကျွန်တော်တို့ timer လေးသုံးတဲ့အချိန်ကျရင်လည်းကိုယ်ကအရင်တော့ပုံမှန်ဒီထမင်းချက်တဲ့အချိန်ကျရင်အာထမင်းချက်တော့မဟုတ်ဒီစာရေးရဲ့အချိန်ကျရင်10မိနစ်လောက်ကြာပုံမှန်ဥပမာငါ9မိနစ်နဲ့ရအောင်ငါ timer ပေးပြီးတော့လုပ်ကြည့်မယ်ဥပမာစပြီး9မိနစ်နဲ့လုံနိုင်သွားတာမျိုးဒါမျိုးပေါ့နော်ဒါကြောင့်ကျွန်တော်ပြောချင်တာဒီ timer လေးစပြီးတော့သုံးကြည့်ပါပြီးတော့ဘာလဲဆိုတော့ prioritize your task ပေါ့နော်ကျွန်တော်တို့ဒီ task လေးကျွန်တော်လုပ်တဲ့ဟာလေးအကုန်လုံး priority လေးခွဲထားစီတင်တာပေါ့ဥပမာဘယ်ဟာအရေးကြီးရယ်ဘယ်ဟာအရေးမကြီးဘူးလဲအာဒီဘယ်ဟာပို့ပြီးတော့ဥသာပေးတင်တယ်ဗျာဥသာပေးတင်လို့အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တွေမနက်တိုင်းဆိုရင်တူတူလေး planning လုပ်တာပေါ့နော်ဒီရက်တရက်လာလုံးအကုန်လုံးကိုကျွန်တော်သွင်းချရေးလိုက်တဲ့ရေးပြီးတော့အိမ်မှာမှာဖေးထားမှာတကယ်အရေးကြီးဟာဆိုရင်လိမ်မော်ရောင်နဲ့ highlight ထားလိုက်တယ်အရေးအမကြီးဟာဆိုရင်အာဘာမှမတားဘူးပေါ့နော်ပြီးတော့ကျွန်တော်ကပထမဆုံးအနေနဲ့ index pro ဆိုတဲ့စာအုပ်လေးအတိုင်းပေါ့နော်ကျွန်တော်မနက်ခင်းမိုးလေးမှာရုပ်စိုးစိုးဖားပါရှိစားရုပ်စိုးစိုးဖားဆိုတော့ကျွန်တော်စဉ်းစားကြည့်ကြည့်လိုက်လူတိုင်းကလေဟိုရုပ်စိုးဖားကျွန်တော်တို့မနက်ခင်းဆွဆွဆီကျွန်တော်တို့ရဲ့ပကယ်ရေးပေါ်မှာရုပ်စိုးစိုးဆိုရယ်ဖားလေးတကောင်တင်လာလိုက်မြေတော့စားကြလာစားကြဘူးဘာလို့အဲ့လိုပဲအဲ့ဒါကိုကြောက်ပါလဲဆိုတော့ကျွန်တော်ခက်ခဲအလုပ်တွေလို့ခေါ်တယ်ခက်ခဲအလုပ်တွေကိုဘာလို့မှမလုပ်ချင်ဘူးကျွန်တော်လည်းမလုပ်ချင်ဘူးမလုပ်ချင်တော့ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့မနက်ခင်းမိုးလေးမှာဒီ size ကြီးပြောတာပေါ့နော်ဒီ ether frog ပေါ့နော်ဒီတကယ်ရုပ်စိုးစိုးဖောက်အရင်စားပြီးတော့မှမင်းနောက်ပိုင်းဖားတတိလေးစားတော့ပေါ့နော်အဲ့လိုပဲကျွန်တော်မနက်ခင်းမှာပထမဆုံးအနေနဲ့လုပ်တင်တာကျွန်တော်ရဲ့ energy ရော web power အမြင့်ဆုံးချိန်မှာဒီအခက်ခဲဆုံးအလုပ်တွေကိုစားပြီးတော့ try နေတယ်ပေါ့နော်နောက်တစ်ခါကျွန်တော်ဘာလဲဆိုတော့ဒီ positive step talk လေးပြောစီတင်တာပေါ့ဥပမာကျွန်တော်ရဲ့အမြင်နဲ့ negative ကျွန်တော်မနေ့ကဗီဒီယိုလေးဟိုတနေ့ကလည်းဗီဒီယိုလေးတစ်ပုဒ်တင်ခဲ့တယ်ပေါ့ဒီ positive နဲ့ပတ်သက်ပြီးတော့အဲဗီဒီယိုလေးပေါ့နော်ကျွန်တော် positive mindset အရင်ရေးကြည့်ရအဲ့လိုပဲကျွန်တော်တွေဒီကိုကိုကိုပြောရတဲ့စကားလုံးတွေကလည်း positive ဖြစ်ဖို့အရင်ရေးကြည့်ရ positive mindset ဖြစ်ပေါ့လေအဲ့ဒီကျွန်တော်တွေကဘာလဲဆိုတော့တစ်ခါကျရင်ငါလုံးနေမှာမဟုတ်ပါဘူးကွာငါဖြစ်နိုင်မှာမဟုတ်ပါဘူးကွာအဲဒီလိုမျိုးအခြေဆွဲတွေတွေကအများကြီးပြောရပေါ့နော်ကျွန်တော်အာဘလုံးမှာဒါကြီးကိုပြီးနိုင်မှာမဟုတ်ပါဘူးကွာဘလုံးပြီးမှာလဲတနိုင်နဲ့အဲအဲ့လိုမျိုးကျွန်တော်တို့ကအမြဲတမ်းဒီ negative ကနေအမြဲတမ်းပြောပြီးဟုတ်တယ်အဲ့လိုပြောမှာစာ
ဟာဒါကိုတနိုင်တွေးပြီးအောင်ဘယ်လိုလုပ်မလဲလို့ကျွန်တော် positive step တော့ပြောလိုက်တာ ਨੇ ကျွန်တော်မှာ how to ဆိုရင်နီးလန်းလေးထွက်လာနေပြီ။ဒါကြောင့်ကျွန်တော်ပြောချင်တာကဒီ use positive step တော့လေးကိုတေချာသုံးပါလို့ကျွန်တော်ပြောချင်တယ်။နောက်တစ်ခါကျတော့ find the motivation ကျွန်တော် motivation ရှာဖို့လို့ဘယ်လို motivation ရှာဖို့လို့လဲဆိုတော့ခုမှာငါကဒီဒီဟာကိုပြီးရဲ့အချိန်ညကျွန်တော်အချိန်ဆွဲအချိန်မှာလဲကျွန်တော် motivation မရှိရလဲပါတယ်ဘောနော်။ဥမာမတပြီးရောငါဘာဖြစ်မှာလဲ။အဲ့ဒီတိုင်းကျွန်တော်နေရာဒီ habit ဒီဆောက်တဲ့အချိန်မှာလုပ်တဲ့နီးလန်းလေးကြည့်ရပါတော့အဲ့ဒါပါလဲဆိုတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ထူချတဲ့ပုံစံမျိုးပေါ့။ဥမာငါဒီစာအုပ်ကိုဖလိုက်တာနဲ့ငါဟော့ပေါ်သွားစားမယ်ဟော့ပေါ်ဝါသွားစားမယ်ကူဖီသွားစားမယ်လို့မျိုးဟိုကိုယ့်ကိုယ်ပြန်ပြီးတော့ဒီ motivation တခုပေးလိုက်တာဥမာဒါပဲငါတစ်ချက်လေးတခုဝယ်လိုက်မယ်အဲဒီလိုမျိုးလေးကိုယ့်ကိုယ်ပြန်ပြီးတော့ motivation လုပ်လိုက်တဲ့အချိန်ကျတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်နေရာပို့ပြီးတော့ဟိုလှုပ်ဖြစ်တယ်တိုးရဖြစ်သွားအချိန်ဆွဲဖို့ဆိုတာလည်းဝင်မလေးတော့ဥမာဒီဟာပြီးတော့မှငါဒါရမယ်ဆိုတော့သိရပါဥမာနောက်တစ်ခုနီးလန်းလေးကကျွန်တော်တို့အဲတကယ်ချင်းနေ twist လုပ်လိုက်လို့ရတာဘာလို့မလို့လဲဆိုတော့အဲ့ရောက်မင်းငါဒီစာအုပ်ကိုတပတ်တွင်းပြီးအောင်ဖတ်မယ်မင်းမပြီးဆိုရင်အဲငါတစ်သောင်းပေးထားမယ်ကွာမင်းအဲငါပြီးရဆိုရင်မင်းကအဲငါ့ရဲ့တစ်သောင်းပြက်ပေးငါတပတ်တွင်းဒီစာအုပ်မပြီးဆိုရင်မင်းအဲ့တစ်သောင်းယူလိုက်တော့အဲ့ဒီနေရာ motivation တခုဖြစ်သွားတယ်ဒါမျိုးလေးပေါ့နော်အချိန်ဆွဲအချိန်ကိုဖျောက်ဖို့အတွက်ဒီလို motivation လေးလုပ်လို့ရတယ်နောက်တစ်ခါကျတော့ဒီ Eisen Hower ဆိုရဲ့ဒီ metric လေးတခုရှိရပေါ့နော်အဲ Eisen Hower လို့လည်းခေါ်တယ်ပေါ့နော်ဒီ Eisen Hower ကတော့ဘယ်လိုမျိုးလဲဆိုတော့ဒီနီးလန်းလေးပေါ့နော်ဒီဟာလေးကိုလည်းအားလုံးပဲမြည်ဘူးသိမ့်မယ်လို့ထင်တယ်ပေါ့နော်ဒါကဘာလဲဆိုတော့ကျွန်တော်ဒီချိန်ဆွဲအချိန်မဆွဲတော့အောင်လုပ်တဲ့နီးလန်းလေးပေါ့နော်အဲ့ဒါကြောင့်ဘယ်လိုလဲဆိုတော့အကွက်လေးကိုဆွဲလိုက်တယ်အကွက်ဆွဲလိုက်တဲ့အချိန်ကျတော့ do ရယ် plan ရယ် delegate ရယ် delete ရယ်ဆိုပြီးတော့ပါတယ်ကျွန်တော်တို့မနက်ခင်းအကုန်လုံးကျွန်တော်တို့အချက်တွေအကုန်လုံးလောက်ရမယ့်အချက်တွေအကုန်လုံးခြာရေးကြည့်ခြာရေးပြန်တယ်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီမှာအားကျန်ပေါ့နော်ဒါဒီနေ့တနေ့တောင်မှလုံးဝမဖြစ်မနေလုံးဝမဲ့အရာပေါ့နော်အဲ့အဲ့ဒါကိုကျွန်တော်ခြာရေးကြည့်အဲ့ပြီးတော့ဒီအားကျတော့ weekly လည်းဆွဲလို့ရတယ် monthly လည်းဆွဲလို့ရတယ်ဟို daily လည်းမဆွဲနဲ့ပေါ့နော် daily ဆွဲရပါပြီဆိုတော့တော်တော်လေးအချိန်ပေးရတဲ့အတွက်ပေါ့နော်အဲဒီမှာဆိုရင်တော့ဘယ်လိုလဲဆိုတော့အာ not important ရယ် important ရှိရယ် urgent တော့ urgent ရှိရယ်ပထမဆုံးအနေနဲ့ကျော် urgent important ပေါ့ဒီလိုမျိုးတော့ကြည့်ရနော်အဲ့ဒါပြ urgent important အရေးကြီးရယ် important ဖြစ်တယ်ဟုတ်မှာအမီတာပြီဆောင်ရတဲ့အရာမျိုးပေါ့ကျွန်တော်တို့မီတာပြီဆောင်ရင်ကျွန်တော်အိမ်ကိုဖြတ်တော့မယ်ဒါကကျတော့ important ဖြစ်တဲ့ urgent ဖြစ်တဲ့ဒါလုပ်ရမယ်အရာပေါ့အဲ့ဥပမာအဲဒီ plan မှာ not urgent ဒါပေမဲ့အရန်အရေးမကြီးအခုချက်ချင်းတော့အရေးမကြီးသေးဘူးဒါပေမဲ့အရန်အရေးကြီးရယ်အခု urgent မဟုတ်ဘူးကွာအခုအလင်းမလို့ဒါပေမဲ့အရန်အရေးကြီးအဲ့ကြောင့်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီ plan တွေချတာတို့အဲဘယ်လိုမျိုးလဲဆိုတော့အဲကျွန်တော်တို့ဘဝအတွက်ဒီ step goal တွေချတာတို့ဒီ goal set တွေချတာတို့ဒါမျိုးတွေချအရေးကြီးရယ်ဒါပေမဲ့ not urgent ဖြစ်ဘူးဒါပေမဲ့အာအခြေဆိုးမကောင်းဘူးပေါ့နော်အဲ့လိုကျွန်တော်တို့ကဘာလဲဆိုတော့ဒီ plan လုပ်တဲ့အချိန်ကိုလည်းကျွန်တော်တို့ကတက်တက်ပြီးနေတယ်ဥမာကျွန်တော် business plan တွေဆွဲရတဲ့အချိန်ကျရင်လည်းအကွာဟုတ်တယ်ဒါကအရင်မကြည့်ဘူးဒါပေမဲ့နောက်ပတ်မှဒီထက်အများကြီးကြီးနေတယ်ဆိုတော့ဒါမျိုးတွေလည်းလုပ်တင်တယ်ပေါ့နော် plan ပေါ့ဒီမှာကျတော့2ကျတော့ဘာလဲဆိုတော့အဲဒီလိုမျိုးလေးအဲဒီမှာကြာတော့ not urgent ပေါ့နော်ဟုတ်ပြီကျတော့ not important မှာကြာတော့အရေးကြီးရယ်ဒါပေမဲ့ not important ကိုယ့်အတွက်အရေးမကြီးပေမဲ့ဒါပေမဲ့အားချက်ဖြစ်တယ်ကိုယ့်အတွက်အရေးမကြီးပေမဲ့အားချက်ဖြစ်တဲ့ဟာဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ခဏကျွန်တော်ပြောခဲ့သလိုပဲအာမီတာပြီးဆောင်တဲ့အရာပေါ့မီတာပြီးဆောင်တဲ့အရာကတခြားသူပြန်ပြီးညှိုးပေးလိုက်လို့ရတယ်လေကိုအခြေချတခြားဟာပို့ပြီးလုပ်လို့ရတယ်ဒီလိုမျိုးပေါ့နော်အာကိုမလုပ်တယ်ဖြစ်တဲ့အရာတွေကိုတခြားသူဘယ်လိုလွှဲပေးမလဲပေါ့နော်ဒီလိုမျိုးလေးပြန်ပြီးစဉ်းစားကြည့်ရဒါမျိုးကျတော့ delegate လို့ခေါ်တယ်နောက်တစ်ခုက delete ငါဒီနေ့လုံးဆရာလုံးဝမလို့ရဟာငါဒီဟာလုတ်လေအခြေကုန်နဲ့အရာဆိုဥမာ game ဆိုတော့ TV ကြည့်ရတော့ဒါမျိုးပေါ့အဲဒါ delete လုတ်ပြလိုက်ကျွန်တော်နေတည့်ရတာလုံးမမရေးကြည့်ဟာဆိုရင်အာ delete ဖြတ်ချလိုက်ပေါ့နော်ဒီဟာလေးကိုဒီနေ့လေးသုံးကြည့်ဒီနေ့လေးကတကယ်လေးကောင်းတယ်လူတွေအများကြီးတုံးတယ် time management တကယ် trainer ဆိုနဲ့ဒီနည်းလမ်းပဲတုံးကြပါနော်အားမကြတော့ဘာလဲဆိုတော့ break ပေးရပါနော်ကျွန်တော်တို့ကကိုဘယ်လို break ပေးရလဲဆိုတော့ break ပေးရဘာလဲဆိုတော့ကျွန်တော်တို့ကက energy ပို့ဖြစ်ရ energy ဖြစ်ရခြင်းညာကျွန်တော်ကားရလို့ပဲလေကားရဆိုရင်အရင်သွားရခြင်းညာ engine ပူရခြင်းညာအင်းကားကတွဆုံတွဆုံဖြစ်လာအမျိုး CA စောင့်စောင့်တက်တာမျိုး break တွေစောင့်စောင့်နေတာမျိုးဒီလိုမျိုးဖြစ်တတ်တယ်အဲ့လိုမျိုးဖြစ်ကျွန်တော်လူတွေအဲ့လိုပဲကျွန်တော်အရင်ဒီရန်အလုပ်လုပ်တဲ့အချိန်ကအဲ့လိုမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဘာလဲဆိုတော့ break လေးပေးဖို့လိုတယ်အာဒီကအဲဒီတနိုင်ပြီး5မိနစ်နားမယ်တနိုင်ပြီး10မိနစ်နားမယ်ဒီလိုမျိုးလေးကိုယ့်ကို break time လေးပေးဖို့အရင်ရည်ကြည်ရယ်ဘာလို့ကျွန်တော်ဘာလဲဆိုတော့ဒီကျွန်တော်ရဲ့ဒီ take care of the physical and emotional well being ကျွန်တော်အချိန်ဆိုးတဲ့အချိန်မှာလည်းဒီ physical နဲ့ emotion နဲ့ကလည်းအရင်ကွာဥမာကိုယ်ကနေမကောင်းလို့မလုပ်ဖြစ်တော့တာတော့အဲဒီစိတ်အခြေအနေမကောင်းလို့မလုပ်ဖြစ်တာတော့တပည့်သားရဖြစ်လို့ကိုလုပ်ဖြစ်တော့တထင်းနဲ့အဆင်မပြေလို့ဒီလိုမျိုးလေး emotional ဘိုင်းဆိုင်ရာတို့ physical ဘိုင်းဆိုင်ရာတို့ဒီလိုမျိုးပြဿနာရှိရဲ့အဲ့ဒီကဘာလဲဆိုရလဲဆိုတော့ကိုကကြိုတင်လှုပ်ထားလို့ရဥပမာဒီမှာဆိုရင်ဘာရှိလဲဆိုတော့ဒီမှာပလန်ပေါ့နော်အဲ့မှာပလန်မှာကြာတော့ကျွန်တော်တို့ကဒါမဲ့
no important ဖြစ်တယ်ဒါပေမဲ့ not urgent အဲ့ဒါကြောင့်ကျွန်တော်လေ့ကျင့်ခက်လောက်တာတို့တရားထိုင်တာတို့ဒါမျိုးလေးပေါ့နော်ဒီလိုမျိုးဟာလေးကိုလည်းကျွန်တော်တွေပလန်လုပ်ဆိုတော့ကျွန်တော်အဓိကပြောရမယ်ဆိုရည်ရှိအတွက်ပေါ့ဒီလိုမျိုးပဲ draft physical ပေါ့ဆိုလည်းနောက်ပိုင်းကျရင်ကိုကကျမ်းမာရေးချူချာကြရင်ကိုအလုံးလုံးနိုင်မှာမဟုတ်တော့အဲ့ဒါပဲဘာလဲဆိုတော့ကိုကအခုတည်းကနေပြီးတော့ကျမ်းမာရေးကောင်းပို့ပြီးဒူတီပြေစီထားလို့ရတာမျိုးဒါကြောင့် physical emotional well being လေးလုပ်လို့ရတယ်ပြီးတော့ practice mindfulness ပေါ့နော်ကျွန်တော်တို့ကဒီ practice လုပ်လို့ရတယ်ဒီ mindfulness ဆိုတာကြတော့ဒီလိုပြောရမယ်ဆိုရင်ဒီ emotional ကောင်းစိတ်အခြေအနေကောင်းလောက်တာပဲဗောနော် mindfulness ရဲ့အဓိကသတိပဋ္ဌာန်တရားပေါ့ကျွန်တော်တို့ outsource ရတော့အမြဲပြောနေဗောနော်ဒီသတိပဋ္ဌာန်တရားနေသတိပဋ္ဌာန်တရားဗာလဲဆိုတော့ကျွန်တော်တို့စိတ်ကိုအကောင်းဆုံးသိအောင်လုပ်တရားထိုင်တာဗောနော်ဒီလိုပြောတယ်တရားထိုင်တာပဲဒါပေမဲ့ဟိုကျွန်တော်အဲ့သတိပဋ္ဌာန်တရားအကြောင်းကိုတော့ကျွန်တော်အကျေတဝိမရှင်းပြတတ်ဘူးဗောနော်ဟိုအမှန်တိုင်းပြောရစေဒါအဲ့သတိပဋ္ဌာန်တရားအကြောင်းကိုလေ့လာခြင်းတယ်ဆိုရင်အဲ့စိတ် outsource ရတော့ရဲ့အကြောင်းမှာတော့ပြလေ့လာရကျွန်တော်တရားထိုင်နေဆိုတာဘယ်ဘုရားဘာသာပဲဖတ်ပြရအဓိကတော့ဗာလဲဆိုတော့ကျွန်တော်ရစိတ်နဲ့ခန္ဓာကိုအဓိကဆက်ဆက်ပေးရ mindfulness ပါစိတ်နဲ့ခန္ဓာဆက်ဆက်ပေးရအတွက်ကျွန်တော်ဗာလဲဆိုတော့ကိုတေချာ manage လုပ်နိုင်တယ်ကိုကိုကောင်း control လုပ်နိုင်တယ် positive mindset ပိုအောင်ကောင်းစေ mindfulness လုပ်မယ်ဆိုရင်ကျွန်တော်ဒါကြောင့်မလို့ဒီ mindfulness စပြီး training မှာလို့ကျွန်တော်ပြောချင်တယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီနေ့ video လေးကိုဒီမှာရိုက်လိုက်ချင်ပါခင်ဗျကျွန်တော်အစအဆုံးပြန်ပြီးတော့ record ပြန်လုပ်ပေးရမယ်ဆိုရင်နံပါတ်1ချက်ကကြတော့ဗာရှိတယ်ဆိုတော့ကျွန်တော်5 minute rule လေးကိုသုံးကြည့်ပါပြီးတော့ timer သုံးပါပြီးတော့ဒီကိုယ့်အရေး test တွေကိုပေါ့နော်အရေးကြီးအရေးမကြီးအရာ priority ခွဲပါပြီးတော့ positive acceptor လေးပြောပါဒါဆိုရင်ဒီပြီးတော့ကိုယ့်ရဲ့ motivation ကိုရှာပါပေါ့နော်ပြီးတော့ဒီ Eisenhower ဆိုရဲ့ဒီ metric လေးကိုသိချာသုံးကြည့်ပါတော့ကျွန်တော်တို့ဒီကျွန်တော်တို့နားချိန်ပေးဖို့မမေ့ပါနဲ့ပေါ့နော်ကျွန်တော်ဒါထပ်တလေးလေးပြောရင်နားချိန်ပေးဖို့ဆိုတာဒါတော့အကုန်လုံး live လောက်ကြမလိမ့်မယ်လို့ထင်တယ်ပေါ့နော်အရှင်းပါလေပြီးတော့ဒါဘာလဲဆိုတော့ကျွန်တော်ဒီ physical emotional well being အတွက် view side တာပေါ့နော်ဒီနောက်တစ်ခုကကျွန်တော်တို့ဒီ mindfulness ကိုလေ့ကျင့်တာဒီအချက်ချက်ချက်ကိုလုပ်ထားမယ်ဆိုရင်ကျွန်တော်တို့ဒီအခြေဆွဲတဲ့အခြေကိုလုံးဝပျောက်သွားမယ်လို့ကျွန်တော်ယုံကြည်ရဲ့ကျွန်တော်ဒီနေ့ video လေးကိုဒီမှာမရလိုက်ချင်ပါခင်ဗျလုံးတီတီပြတူးကြောက်ရေးစီအုပ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အကုန်လုံးမနေ့ကတည်းကပို့ပြီးတော့တားရမယ်